နေ့အနေငယ်ကြတော့မြို့တော်တလျှောက်မှာအယူမလေးလို့နာမည်ကြီးလာခဲ့တယ်။အမကအဲ့ဒီအတွက်ကိုအရန်ပြစ်တင်နေခဲ့တယ်။ညတစ်ခေါက်မှာအဖျားတက်တာကိုစောစောမသိခဲ့လို့ဆရာဝန်ကိုအချိန်မီမခေါ်နိုင်ခဲ့လို့ဆိုပြီးကျမရဲ့အခြေအနေဟာသူ့ပြစ်လို့ပဲယူဆနေခဲ့တယ်။အမကကျမကိုအမြဲကာကွယ်ပေးတယ်။အရန်ချစ်တယ်။ကျမအတွက်အကောင်းဆုံးຢာတွေကိုပဲအမြဲပေးခြင်းနဲ့သူ့မှာရှိတဲ့အရာကောင်းမှန်သမျှကိုလည်းကျမအတွက်ပဲအမြဲစဉ်းစားပေးခဲ့တယ်။အဲ့ဒီနာကျင်စရာအတိတ်တွေဟာအရေးတစ်ခုလိုကျမနောက်ကိုအမြဲလိုက်နေခဲ့တယ်။မှောင်မိုက်တဲ့ညပေါင်းများစွာမှာကျမရဲ့နှလုံးသားကိုနှိပ်စက်ခဲ့ပြီးကြောက်ရွံ့မှုတွေကိုဖြစ်ပေါ်စေခဲ့တယ်။လေညင်းလေးတိုက်ခတ်နေပြီးတိရိတ်တွေတလုတ်လုတ်ရိမ့်နှွေးနေချိန်မှာအမကရေကန်ပေးမန်းတဲ့ရှေ့မှာကြပြားတွေကိုစောင့်မျှော်နေတဲ့အထက်တန်းစားသမီးပြိုလေးတွေကိုကြည့်ရင်ကျမရဲ့သပင်ရှည်ကိုညင်သာစွာပုတ်တက်ပေးခဲ့တယ်။ဒီနေ့မားကွက်အိမ်တော်ရဲ့ကြပြားပွဲကဒုတိယသခင်လေးအတွက်ဇနီးရွေးဖို့လှုပ်ထားတာလေ။ငါနဲ့ဒုတိယသခင်လေးပေရီကစာပိုးမိတ်ဆွေဖြစ်လာတာနှစ်ပေါင်းများစွာရှိပြီးသူကဘွဲအမွေကိုမရပေမဲ့ရုပ်ရည်ချောမောပြီးပညာတတ်တယ်။ငါတို့ရဲ့ဆွေးကဒီလောက်ကောင်းတာကိုဒီလိုယောက်ျားမျိုးနဲ့ပဲလိုက်ဖက်တာပေါ့။ပြီးတော့သူကမင်းရဲ့အခြေအနေကိုလည်းသိတယ်။မတော်တဆတွေ့ခဲ့တဲ့တစ်ခေါက်ကစပြီးမင်းကိုသဘောကျနေခဲ့တာ။ဒီကြပြားပွဲမလာခင်မှာတော့အမကိုပြောထားသေးတယ်။မင်းနာမည်နဲ့ကြပြားတစ်ပုတ်ယူလာပြီးလူကြီးတွေကိုကျေနပ်အောင်လုပ်ပေးရုံပဲ။အဲ့ဒီနောက်သူကမင်းကိုရွေးချယ်ပြီးဇနီးအဖြစ်လက်ထပ်မှာတဲ့။နောက်ပိုင်းကျရင်မင်းကိုယရနာတစ်ပါးလိုတန်ဖိုးထားပြီးချစ်မြတ်နိုးမယ်တဲ့။ဆွေရေနားထောင်တော့ဒီတစ်ခါလေးတော့အမကိုမင်းအတွက်ကြပြားရေးခွင့်ပေးလိုက်ယိုနေမားကွက်အိမ်တော်ကိုလက်ထပ်ဝင်သွားရင်ငါတို့ဆွေတစ်သက်လုံးအေးချမ်းစွာနေနိုင်တော့မယ်အမရဲ့အတန်ကနှွေးထွေးပြီးနူးညံ့လွန်းနေတန်ဖိုးကြီးရတနာတစ်ခုရလာတိုင်းကျမကိုပေးဖို့စိတ်အားထက်သန်နေတယ်လို့ပဲသူ့ရဲ့စကားတစ်ခွန်းချင်းစီစလုံးတစ်လုံးချင်းစီမှာကျမပေါ်ထားတဲ့ချစ်ချင်းမြတ်တာတွေဖုံးကွယ်နေပြီးကျမမျက်ရည်ကျလူနီးပါဖြစ်လာခဲ့တယ်ဒါပေမဲ့အမကြီးပေရီကလူကောင်းမဟုတ်ဘူးလက်ထပ်ပြီးနောက်သူဟာကျမကိုနေရာတိုင်းမှာမကြိုက်ခဲ့ဘူးအမြဲတမ်းလဲကြပြပွဲနေ့ကမင်းမလိန်ခဲ့ဘူးဆိုရင်ငါမင်းကိုဘယ်တော့မှလက်ထပ်မှာမဟုတ်ဘူးလို့ပြောတတ်ခဲ့တယ်မထင်တယ်လို့ကျမတစ်သက်လုံးမပျော်ရွှင်ခဲ့ဘူးအရင်ဘဝမှာအမရဲ့ကြပြကိုငှားယူပြီးယိုနေမကွက်အိမ်တော်ထဲဝင်ခဲ့တာလူတိုင်းကဒီအိမ်အောင်ရေးကိုအားကြခဲ့ကြတယ်ကျမရဲ့နောက်ခံကိုသိတဲ့သူတွေကတော့ပေရီကငယ်ရွယ်ချောမောပြီးအလှတရားကြောင့်မျက်စိကန်းသွားတာဒါကြောင့်ဒီလိုမိန်းကလေးကိုတောင်လက်ထပ်လိုက်တာလို့ပြောကြတယ်ကျမကိုယ်တိုင်လည်းအဲ့ဒီလိုပဲထင်ခဲ့မိတယ်မိသားစုစာပွဲတစ်ခုမှာမကွက်အိမ်တော်ရဲ့ဝမ်းကွဲညီမလေးတစ်ယောက်ကရှေးဟောင်းစာအုပ်တအုပ်အကြောင်းပြောလာတဲ့အခါကျမနားမလည်ခဲ့ဘူးသူမကနှက်ခမ်းကိုလက်နဲ့ကာပြီးတိတ်တိတ်လေးရေခဲ့တယ်ဝမ်းကွဲအကိုလိုညံကောင်းတဲ့သူကပညာတတ်ပြီးထူးချွန်တဲ့မိန်းကလေးတွေကိုပဲသဘောကျမယ်ထင်ခဲ့တာမထင်ထားဘူးရိုးရိုးသားသားနဲ့အချစ်ဆန်တဲ့မိန်းကလေးမျိုးကိုပိုကြိုက်မယ်လို့သူမရဲ့အဓိပ္ပာယ်ဆိုးကိုကျမမသိခဲ့ဘူးချီးကျူးတာလို့ထင်ပြီးရှက်ပြုံးလေးပြုံးကညီမကိုချီးကျူးလွန်းနေပါပြီလို့ပြန်ဖြေလိုက်တယ်စကားဆုံးသွားတာနဲ့တခန်းလုံးတိတ်ဆိတ်သွားခဲ့တယ်ကျမမပြောလိုက်မိတာကိုသိလိုက်ပြီးပေရီကိုထိတ်လန့်စွာလှမ်းကြည့်လိုက်တယ်သူမျက်နှာကအစိမ်းရောင်ထိုးနေတယ်လို့မဲမောင်နေပြီးဘေးမှာထိုင်ရင်းကြောက်စိမ့်ဖြူတုံးလေးကိုတင်းတင်းဆုပ်ကင်ထားတယ်ကျမကိုကယ်ပေးဖို့စိတ်ကူးတောင်မရှိဘူးကျမမျက်လုံးနဲ့မျက်ရည်တွေပြည့်လာတယ်မိုးတော့မလို့ဖြစ်နေချိန်မှာပဲစပွဲခမ်းမအလဲကနေအတန်တန်ထွက်လာခဲ့တယ်